အားလုံးပဲမင်္ဂလာပါ UK Manchester ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဒါကျွန်တော်တို့ Arsenal အသင်းကတော့အခုလက်ရှိမှာသူတို့ရဲ့လူငယ်တောင်ပံကစားမဘခါယူဆာကာကိုစာချုပ်တက်တန်းထပ်ပိုးလိုက်ပြီးဖြစ်ပါတယ်အားလုံးသိထားပြီးသားပါဆာကာဟာပြီးခဲ့တဲ့ရာသီအတွင်းတလျှောက်လုံးတည်းကနေစာချုပ်တက်တန်းထပ်ပိုးဖို့ Agreement ရထားတယ်တရားဝင်ချပြဖို့အချိန်တိုက်တာကူဆောင်မျောနေတဲ့အချိန်နောက်ဆုံးမှာတော့စာချုပ်သစ်ချုပ်ဆိုခဲ့တာပါဘခါယိုဆာကာကပြီးခဲ့တဲ့2021ခုနှစ်တုန်းကအဲတုန်းကအဘမီယန်နဲ့အတူကာလရှည်ကြာ2020ပေါ့လေ2019 2020 2021တည်းနဲ့အဲ့ချိန်မှာအဘမီယန်နဲ့သူနဲ့အတူဒါစာချုပ်သစ်ချုပ်ဆိုခဲ့ကြတယ်ဖီယာအမရိအဘမီယန်ကလုခလာစာ3သိန်းခွဲရယ်ဘခါယိုဆာကာလည်းသူ့ရဲ့စာချုပ်တက်တန်းထပ်တိုးခဲ့ပြီးတော့အသင်းမှာထပ်နေခဲ့တယ်စာချုပ်တက်တန်းကုံဆုံးတဲ့အချိန်မှာအခုဒီယာဒီမှာတော့အကောင်းဆုံးခြေစွမ်းပြတဲ့ဆာကာဟာကလပ်တင်းကကလပ်ရဲ့လောကလာစာအများဆုံးရမယ်ကစားမအဖြစ်သူ့ကိုတက်တန်းထပ်တိုးနိုင်ခဲ့ပါပြီစာချုပ်ကတော့2029ခုနှစ်ထိ၄နှစ်စာချုပ်ချုပ်ဆိုမှာဖြစ်တယ်ဒါ2000နဲ့ဒါ23ကနေ2029ခုနှစ်ထိ၄နှစ်စာချုပ်ချုပ်ဆိုမှာဖြစ်ပြီးတော့လက်ရှိသူ့ရဲ့လောကလာစာကလည်းပေါင်3သိန်းထိရရှိမှာဖြစ်ပါတယ်ဘခါယိုဆာကာကိုယ်တိုင်ကအာစနယ်သစ်မှာကာလရှည်ကြာဆက်နေခြင်းနဲ့အတွက်ဒီစာချုပ်ကိုအစိုးကြီးတဲ့ကလက်ခံဖို့ဆုံးဖြတ်ထားပြီးတော့ကလပ်ဘက်ကလည်းသူ့ကိုလစာ3စာကျော်ထိတိုးပေးခဲ့တာလည်းဖြစ်တယ်ဒီချိန်ထဲမှာပဲအာစနယ်ကအစိုးပိုင်းတွေကဒါဂိုးသမားဖြစ်တဲ့အာရွန်ရမ်ဆေးကို2028ခုနှစ်ထိတက်တန်းထပ်တိုးထားသလိုဂါဘရီယယ်မာတင်နယ်လီကိုလည်းတက်တန်းထိုးထားပြီးဖြစ်တယ်လက်ရှိမှာတော့အာစနယ်သင်းကအသင်းကောင်းဆောင်မာတင်အူဒီဂါကို2029ခုနှစ်တည်ရှိမယ်နောက်ထပ်အပိုတစ်နှစ်ထပ်တိုးဖို့သဘောတူညီမှုရထားပါတယ်အာစနယ်သင်းကသူတို့ရဲ့အသင်းကောင်းဆောင်မာတင်အိုဒီဂါကို2026ထိစာချုပ်ချုပ်ဆိုထားပေမဲ့သူ့ကိုနောက်ထပ်အပိုတစ်နှစ်အဖြစ်2029ခုနှစ်ထိစာချုပ်တက်တန်းထပ်တိုးမှာဖြစ်ပါတယ်ဒါပရီးမီးယားလိမှာမန်ချက်စတာစီးတီးနောက်ဒုတိယနေရာမှာရတဲ့မီခဲအာထေတာအနေနဲ့ကလပ်သင်းရဲ့ကစားမအချို့ကိုတက်တန်းထပ်တိုးရင်ရီစ်နယ်ဆန်ကိုလည်းသူတို့ဘက်ကနောက်ထပ်တစ်ချိန်ထပ်ကမ်းလှမ်းထားပါတယ်ရီနက်ဆင်ကယာတီကုံမှာစာချုပ်တက်တန်းကုံဆုံးမှာဖြစ်ပြီးတော့အသင်းအသစ်ကိုပြောင်းရွှေ့သွားနိုင်ပွဲရှိလို့ပရီးမီးယားလိဂ်ကလပ်တင်3 4တင်းလောက်ကသူ့ကိုစတင်ချဉ်းကပ်ထားဆဲဖြစ်တယ်ဒါပေမဲ့ရီနက်ဆင်ကအာစနယ်ထဲမှာဆက်နေချင်ပြီးတော့အာထက်တာရဲ့ကမ်းလှမ်းလာမယ့်စာချုပ်တက်မှာသူ့အတွက်ဘလောက်ထိအာမခံချေရမလဲပေါ်မူတည်ပြီးဆုံးဖြတ်ချက်ချဖို့စောင့်နေသေးတာပါဒါအစောပိုင်းကမ်းလှမ်းထားတဲ့နှစ်ချိန်လုံးကိုရီစ်ကပယ်ချထားသလိုတတိယအကြိမ်ကိုလည်းပယ်ချပြီးမှအာစနယ်ကမြင်မာတဲ့လစာနဲ့သူ့ကိုကမ်းလှမ်းထားတယ်ဆိုတဲ့သတင်းတွေတက်နေတယ်။ဒါတချို့ report တွေမှာဆိုရင်ဒါအာစနယ်အသင်းရဲ့ဒီအသင်းဘက်ကရီစ်နယ်ဆင်ကိုစာချုပ်အစ်မလောက်ခလာစွာများစွာအပြင်တစ်ဖက်မှာလည်းအသင်းတွက်အရေးပါတဲ့အနေထားနဲ့သူ့ကိုတက်တန်းထပ်တိုးဖို့အတွက်ကမ်းလှမ်းထားမှုမှာရီစ်နယ်ဆင်တွက်အာစနယ်အသင်းအနေနဲ့လင်းလေးစာချုပ်နဲ့ကမ်းလှမ်းမယ်လို့ဆိုထားပါတယ်။ရီစ်ကိုအာစနယ်ကဒါပွဲထွက်ခွင့်ထွက်မတိကြပါပဲသူဟာကလပ်အတွက်အရေးပါတဲ့ကစားမတစ်ယောက်ဖြစ်တဲ့အတွက်လင်းနှစ်စာချုပ်ထပ်ပြီးကမ်းလှမ်းပြီးတော့စာချုပ်တိချုပ်ဆိုနိုင်ဖို့အာထက်တာကမျှော်လင့်ထားတယ်။ဝီလျံဆလီဘာကလည်း2022မှာစာချုပ်တက်တန်းကုန်မယ်။ဒါကလပ်ဘက်က2024မှာစာချုပ်တက်တန်းကုန်မယ်။ကလပ်ကသူ့ကိုအပိုတစ်နှစ်ထပ်တိုးထားပေမဲ့ကာလရှည်ကြာတက်တန်းထပ်တိုးဖို့လည်းကြိုးပမ်းလည်းရှိတယ်။ရပိုတွေရဆလီဘာကိုအာစနယ်အသင်းကတပတ်ကိုပေါင်2သိန်းလောက်ထိတိုးပေးပြီးတော့9နှစ်စာချုပ်2028ခုနှစ်ထိတက်တန်းထပ်တိုးဖို့ကြိုးပမ်းနေစေဖြစ်တယ်။ကလပ်ဘက်ကဝီလျံဆလီဘာအပါဝင်ဂါဘရီယယ်ဒါမာတင်နယ်လီဘခါယိုဆာကာမာတင်အူဒီဂါနဲ့အာဝန်ရမ်ဆေတို့ကိုတက်တန်းထပ်တိုးနေတဲ့အချိန်တစ်ချိန်ထဲမှာသူတို့ရဲ့ကွင်းလေအပြောင်းလဲတွေကလည်းရှိလာတယ်။ Granit Xhaka ကိုဘိုင်ယားလီဗာကူဆင်ကပေါင်13တန်းနဲ့အပြီးသက်ခေါ်ယူတော့မှာဖြစ်ပြီးတော့ဒီစာချုပ်ပါအချက်လေးရဒါဂျွန်လာဆိုတာနဲ့ Granit Xhaka တယောက်လီဗာကူဆင်ကိုထွက်ခွာมาဖြစ်လို့အသက်30ရွယ်ရှိပြီးကလပ်အသင်းမှာမကြာခဏဒဏ်ရနေတဲ့ Thomas Partey ကိုလည်းကလပ်အသင်းဘက်ကရောင်းထုတ်ဖို့ပြင်ဆင်နေပါတယ်။ Partey ဟာအာထက်တာရဲ့စီမံကိန်းမှာအဓိကကစားမအဖြစ်ပါနေပေမဲ့မကြာခဏဒဏ်ရပြဿနာကအာစနယ်အသင်းတွက်ခက်ခဲစေတဲ့အတွက်မီခဲအာတီတာကသူ့ကိုရောင်းချဖို့စဉ်းစားနေသလိုကလပ်ဘက်ကထိုက်သည့်နဲ့ကမ်းလှမ်းမှုတွေရရှိရင်Thomas Partey အပေါ်လက်ခံစဉ်းစားပေးသွားမယ်လို့ဆိုတဲ့အာစနယ်က Thomas Partey ကိုပေါင်တန်း90နဲ့ယိုဂျီစာချုပ်ပေးပြီးတော့ Atletico Madrid ကခေါ်ယူခဲ့တာလည်းဖြစ်တယ်။ဒီချိန်ထဲမှာပဲအာစနယ်အသင်းဘက်ကအငှားချထားတဲ့ Nicolas Pepe, Sampi Lukonga, Nuno Tavares နဲ့ကစားမအများစုကိုရောင်းထုတ်သွားမှာဖြစ်လို့လူရည်ဒီမှာအတုံးစိတ်ပေါင်တန်း200ရရှိမဲ့အထက်က
ရေသွေးမြင့်နဲ့ကွင်းလေကစားမတွေကိုဖြည့်တင်းထားမယ်လို့ဆိုပါတယ်ကျွန်တော် report တွေရမိခဲအာထေတာကလက်ရှိအနေထားအရညာနောက်ခံလူတယောက်ကွင်းလေကစားမအနည်းဆုံး2ယောက်ကနေ3ယောက်ထိတာဂက်ထားတဲ့ report တွေရ Wise Kaisido ကိုသူတို့တာဂက်ထားနေစေဖြစ်ပေမဲ့ Declan Rice Wise Kaisido နောက်တစ်ဖက်က Mason Mount နဲ့ဒါအဲခိုင်ဂွန်ဒွန်ဂန်တို့၄ယောက်စလုံးကိုချင်းကပ်လေးရှိပြီးတော့ဒါသူတို့ရဲ့တောင်ပန် position အတွက်လည်းတယောက်ကိုတာဂက်ထားနေပါဒါကလက်ရှိ Arsenal team ရဲ့ latest အပြောင်းအရွှေ့ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရီတော်ဘုံအောင်ရမြည်